Alamwe mingala ba bya. Chano di ta khaw pya pya pye chin nai cha le ga tachin chit de ni ko mon ma ri ye twat nwe ya di nya sai ne alwan tachin nga bo chaung ko chano pya pye chin ma le. Chano paramaw so ta bou a ni ne pe pat so tha de nwe u so de tachin le ba nwe u tachin ga chano ro 6 tan 9 tan law ga အရန်ကိုကျွန်တော်တို့လူငယ်ချားမှာရေးပန်းစားခဲ့ခြင်းတဲ့ပုံပေါ့နော်။နွေရာဒီမှာကိုယ့်ရဲ့ကောင်မလေးကကိုယ်မချစ်တော့တဲ့ခံစားချက်ကိုရတဲ့ပုံစံမျိုးလေးပေါ့။ပြီးတော့သူ့ကိုလည်းလွှမ်းတီးလုံးကလည်းသူ့ကိုလွှမ်းနေတဲ့ပုံစံလေးမျိုးလေးတီးထားလေးတွေ့ရတယ်။အဲ့တော့ဒီတခြင်းလေးကိုကျွန်တော်ဒီထဲမှာထည့်ထားတာပါဗျ။နားမထောင်ပါသေးရင်သွားနားထောင်မှုလည်းကျွန်တော်မျှော်လင့်ပါတယ်။တိုက်တွန်းပ
ကျွန်တော်ဒီကတပုတ်အနေနဲ့ထည့်ထားတာကတော့နေရာဒီလမ်းခွဲပါဗျာနေရာဒီလမ်းခွဲကအာကိုစတိုင်းခန်းလာရဲ့မက်ငယ်ရေဆိုထားတာပါမူရင်းပါเนาะအာရေးထားတာကအာတေးဆရာဆရာသူခွင့်မိတ်လာရဲ့ပြီးတော့ကိုစတိုင်းခန်းလာရဲ့ရက်ကတော့ကိုစတိုင်းခန်းလာရေးထားတာပါကျွန်တော်တို့ငငယ်တော့လူငယ်ချားမှာအာနေရာဒီလမ်းခွဲဆိုတော့ကျွန်တော်တို့ကိုယ်တိုင်ကလိုက်ပြီးတော့စုပ်ရဲတဲ့ခြင်းလေးပါเนาะHot chin mya lo sei mwin sa de ka di ba ma na si bi lan shao twa de ka sa ma chai de ko ya kaung ma le sa ga ni pyo le yin na le we ko ni cha se mi le chit pi lo jaw ma cha tha na khan ni ba lo so ba ne pyo yin pya la nge no lo a di chin ni ne be yin ni ga da ba no a ko le dan ga ta chain ga di ko sai khan ya ta chain ni ta khwe long ni ba o a lu ya le lo ba rasa da de kaung ya de အဲ့တော့ကိုရဲလေးသချင်းနေပါလေအကုန်လုံးအကုန်လုံးရတယ်အဲ့နောက်ပိုင်းကျတော့မှဒီဘက်ခေရတန်းကိုရန်ခေရတိတတိတသွားရောအာဒီရက်သချင်းနေတိတ်ပြီးတော့မတီးမဆုပ်ဖြစ်တာပေါ့နော်အဲဒီသချင်းလေးကအာနားထောင်လို့လဲကျွန်တော်တိုက်တွန်းပါလေဗျပါပြီးတော့နားထောင်လိုက်ပါအောင်ကျွန်တော်တတိယတစ်ပုတ်အနေနဲ့ဒီထဲမှာထည့်ထားတာကတော့အခုတတိပေါက်နေတော့အာຫນွေရောက်ပြီဆိုရင်ကျွန်တော်တို့နားထောင်ဖြစ်တဲ့သချင်းတစ်ပုတ်ပါတချင်ကတော့အာအိုရီဖြစ်နေပါပြီအိုဟောင်းတွေပဲမဲ့အမှုပညာကတော့မအိုဟောင်းသေးပါဘူးအာဥပိတာခင်ညိုရဲ့ຫນွေဆိုတဲ့တချင်လေးပါတေးရေးကအာကိုမမောင်လက်လို့သိရပါတယ်ဗျဟုတ်ဒီတချင်လေးကအာဘယ်ချိန်နားထောင်အာလုံးဝ6တွေ့နေတဲ့တစ်ပင်နေမြင်ရတယ်6တွေ့နေတဲ့သိရွက်တွေကိုဒီမှာလွင့်နေတဲ့ပုံစံမျိုးလေးကိုမျိုးလုံးထဲမှာပေါ်လာအောင်ရေးထားတဲ့တချင်တစ်ပုတ်ပါvasia nujika deño den la sei cheta deida amigo bemyom soumi nee kaung gen chi len swa la pa ni de li de chin ya yan la lo su lo kaung le ba no ba tu lo la ma ma dei အချင်းလေးရနော်ကိုရာရည်စားရှိနေတဲ့အချိန်မျိုးချစ်သူရှိတဲ့အချိန်ခါမျိုးမှာတော့မှမတော်လိုက်ရတဲ့ရည်စားရှိသွားလမ်းသွားတယ်ပေါ့ကြာရိုက်ခံအောင် Okay အဲထားပါတော့အဲဒါဆိုရင်ကျွန်တော်အဲဒီမှာ၃ဘုတ်ရှိပြီကျွန်တော်၄ဘုတ်မြောက်အနေနဲ့ကျွန်တော်တို့ကိုယ်လုံးသားပြီဖြစ်တဲ့ဦးလမ်းမိုးရဲ့ဂန်းကုန်မျိုးလို့ဆိုတဲ့အချင်းလေးပါအဲတေးကြီးကတော့အဆူပါအခုဆိုရင်ကောင်းထက်ပြန်ဆိုရတယ်ဒီကြောင်းအမတရားပွဲမှာဆိုရတွေ့တယ်အပြီးတော့ဒီအရှင်တော့အဆိုရင်ဦးလမိုးအမတရားမှာဆိုရင်အမေရန်ဒီချိုပြုတ်ပြန်ဆိုရတာတွေ့ရတယ်အဓိကတော့ကျွန်တော်ပြောချင်တာကကျွန်တော်ကတော့ဒီဦးလမိုးမူရင်းလဲကြိုက်တယ်အရင်ချိုပြုတ်မူရင်းလဲကြိုက်တယ်ကောင်းထက်မူရင်းလဲကျွန်တော် recommend ပေးတယ်သုံးပုံစလုံးကိုကြိုက်လို့နားထောင်ပါအကျွန်တော်ကတော့ဒီထဲမှာထူးထူးခြားခြားဘယ်လိုဖြစ်လဲဆိုတော့ကျွန်တော်နားရောထိတာပါเนาะအနီချိုပြောင်းရဲ့ဒီကန်းကောင်မျိုးတော့တချင်ကျွန်တော်နားလည်းတော်တော်ထီးတယ်။အဲသူကတော့ဒီပြန်နှစ်ချက်နဲ့နားထောင်နေဆိုရင်တော့သူက left right ပေါ့နော် left right ခွဲထားဆိုတော့တော်တော်ဒီစုံတော့မထွက်ဘူး။နားထောင်တာမျိုးတော့
ခက်တော့ခက်မှာပေါ့ဘောင်းလည်းနားထောင်တော့မိုက်တယ်လောက်ဝနာတဲ့စိတ်ပြီးတော့ဝင်တာအဲ့တော့ကျွန်တော်ခန်းကွန်ပျူတာကိုကျွန်တော်တို့ comment ပေးပါတယ်နားမထောင်အောင်သေးတဲ့သူတွေရှိရင်လည်းသွားနားထောင်ဖို့ကျွန်တော်တိုက်တော့မှာတယ်โอเคကျွန်တော်အခုလာမှာအာနေရာဒီနဲ့ပတ်သက်တဲ့သချင်းနောက်ဆုံးတစ်ပုဒ်အနေနဲ့ကျွန်တော်ထည့်ထားတာကတော့ကျွန်တော်တို့ချေရတဲ့ကရုံသားကြီးဖြစ်တဲ့ကျွန်တော်တို့ရဲ့ကုန်းငယ်ကြီးအာဦးထွေးနေရဲ့သချင်းလေးဖြစ်တဲ့နွေဦးကန်ကောသချင်းလေးပါနွေဦးကန်ကောသချင်းလေးကိုကျွန်တော်ဒီထဲမှာနောက်ဆုံးတစ်ပုဒ်အနေနဲ့ထည့်ထားတာပါနွေဦးကန်ကောကလုံးဝဟိုလွမ်းပြီးတော့လေဘယ်လိုပြောရမလဲလူရည်ဒီမှာအသေးကွဲနေတဲ့သူတယောက်လူမျိုးခံစားရမယ့်မှုမျိုးရမှာပါအာသူ့ရဲ့အာဦးထွေးတရားတည်တဲ့အတိုင်းအဲကျွန်တော်ဒီမှာတော့ကဏ္ဍတယောက်နေနဲ့တတ်မှတ်ထားတဲ့အတိုင်းသူ့ရဲ့တခြင်းမှလည်းများတော့တိရခက်ကတော့မလွယ်ပါဘူးအာသူ့မှာဟိုအများကြီးလက်ကွက်တွေအရန်ခတ်တယ်အလွယ်ကြီးတွေတော့ရှိတယ်ဒါပေမဲ့ဟိုတခြင်းကလည်းကောင်းသူလက်ကွက်တွေကလည်းအရန်ကောင်းနေတယ်အဲ့အတွက်ဒီတခြင်းကိုတခြင်းချစ်တဲ့ချစ်သူတွေနားထောင်ဖို့လည်းကျွန်တော်တိုက်တွန်းပါတယ်ဒီကတငယ်ချင်းတွေရောလူရည်သူရောက်ရင်ဘယ်လိုမျိုးသချင်းတွေနဲ့ကိုယ့်ရဲ့ကောင်မလေးကိုယ့်ရဲ့ဝေးရောက်နေတဲ့ချစ်သူလေးကိုဘယ်လိုမျိုးလွမ်းဆွေးကြလဲဆိုတာကိုကျွန်တော်တစ်ချက်လောက် comment မှာမှတ်ခဲ့ပေးပါဦးဗျာ။နှွေဦးကန့်ကောနှွေနှွေရည်လန်းကွယ်ထိုက်ဆုံးကနှွေဦးအားလုံးပေါင်း၅ဘုံလုံးကိုနားထောင်ပြီးနဲ့ဂီတနဲ့အေးချမ်းကြပါစေဗျာ။